မင်္ဂလာပါကျွန်တော်ရဲ့အတွေ့လက်ဆောင်စကားလက်ဆောင်ကန္တကံကြီးပြန်လဲကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်ဒသနာလေးတွေကတော့နံပါတ်1အနေနဲ့မျှဝေပေးခြင်းတာကတည်ငြိမ်နေသောစိတ်တွင်တတိရှိသည်တတိရှိသောစိတ်သည်ပဂတိအခြေနေမှန်ကိုကောင်းစွာသုံးသပ်နိုင်သည်ကောင်းစွာဆုံးဖြတ်နိုင်သည်နာမျိုးဝင်စိတ်ပညာနံပါတ်1နေနဲ့မျှဝေပေးခြင်းတာကတခါသုံးတွေတဲမှာကျွန်ုပ်တို့ခန္ဓာကိုယ်လဲပါတယ်နော်နာမျိုးဝင်စိတ်ပညာနံပါတ်3နေနဲ့နောက်ဆုံးမျှဝေပေးခြင်းတာကကြောက်နေတဲ့သူဟာအမှန်ကိုမပြောဘူးနာမျိုးဝင်စိတ်ပညာကြီးရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြစာပေတွေကိုကြိုက်နေတတ်တဲ့ဆိုရင် like and share လေးပြုလုပ်ပေးကြကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြပြစာပေတွေကိုဝင်ရောက်ကြီးရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြီးရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်